အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာပေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရယထာစာများအတွင်နှစ်မှဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာကလထိုင်တစ်လုံးသာရွေးထိုင်မှာအီတာလီယန်လူမျိုးနာမည်ကြီးအဆိုကျော်လူစီဖာနိုပါဗရိုတီဤဖခင်သည်မဟုတ်သမားတယောက်ဖြစ်သည်သို့သောဂီတဘတ်တွင်အလွန်ထက်သန်သည်သူသားကိုအောင်မြင်သောဂီတပညာရှင်တဦးဖြစ်စေလိုသောဆန္ဒရှိသည်ထို့ကြောင့်ငယ်ရွယ်စဉ်မှပင်ဒီဂီတအနုရတများနှင့်ကျွမ်းဝင်အောင်လေ့ကျင့်ပြောထောင်ပေးခဲ့သည်ပါကင်၏ပဲ့ကိုင်းလမ်းညွှန်မှုမိမိကိုယ်တိုင်ထက်သန်တကြွစွာအားထုတ်မှုတို့ကြောင့်ဘာဖရတီသည်ကဘာသည့်အဆိုတော်တဦးဖြစ်ခဲ့သည်အောင်မြင်ခဲ့သောသူ့ဘဝနှင့်ဆက်စပ်၍ပါဖရတီကဤသို့သုံးသပ်ပြောဆိုခဲ့သည်အဖေကကျွန်တော်ကိုအတန်ကောင်းလာအောင်တအားလေ့ကျင့်ခိုင်းတာအီတလီကကျွန်တော်တို့ဒေသမျိုးမူတီနာမှာအာရီကိုပိုလာဆိုတဲ့အဆိုတင်ဆရာတယောက်ရှိတယ်ကျွန်တော်လိုညာတန်ပဲသူကကျွန်တော်ကိုတပည့်အဖြစ်လက်ခံပြီးသင်ကြားပေးတယ်အဲ့ဒီလိုတေဂီတာလိုက်ဆိုင်နေဆရာအတက်တင်ကောလိပ်လဲကျွန်တော်တစ်ဖက်ကတက်လိုက်သေးတယ်ဗျကျောင်းစင်တော့အဖေကိုကျွန်တော်မေးတယ်အဖေကျွန်တော်ចောင်းဆရာလောက်ရမလားအဆိုတော်လောက်ရမလားဆိုတော့အဖေကပြောတယ်လူစီဖာနိုတဲ့မိကလထိုင်နှလုံးထိုင်ဖို့ကြိုးစားရင်ဒီကလထိုင်နှလုံးကြားထဲလိမ့်ကြမှာပဲတဲ့မင်းဘဝအတွက်ကလထိုင်တစ်လုံးပဲရွေးရလိမ့်မယ်တဲ့အဖေပြောတဲ့အတိုင်းကျွန်တော်တစ်လုံးပဲရွေးလိုက်ပါတယ်အဲ့ဒီနောက်မှာပညာတဲ့အစ်စ်နဲ့စင်ပေါ်ဆက်တက်ခွင့်ရဖို့ခုနှစ်နှစ်တိတိလေးလာရသင်ကြားရတယ်စင်ကြီးစရာစိတ်ထက်ကြစရာတွေလည်းအများကြီးကြုံရတယ်။အဲဒီကမှတခါမက်ထရိုပိုလီတန်အော်ပရာပြဇာတ်ရုံကြီးမှာပြောပြခွင့်ရတဲ့အစီအရောက်ကိုနောက်တခါ9နှစ်ကြိုးစားရတယ်။အခုတော့ကျွန်တော်သဘောပေါက်တယ်။အုပ်စီတဲ့အလုပ်ပဲဖြစ်ဖြစ်စာရေးတဲ့အလုပ်ပဲဖြစ်ဖြစ်ကျွန်တော်တို့ဘဝအတွက်ဘယ်အလုပ်ကိုရွေးချယ်ခဲ့သည့်ဖြစ်စေအဲ့ဒီအလုပ်ထဲကိုကျွန်တော်တို့ဘဝတစ်ခုလုံးထည့်ပေးနိုင်ဖို့လိုတယ်။ကိုရွေးတဲ့အလုပ်ထဲမှာကိုဘွားကိုမြုပ်နှံနိုင်မှအဲ့ဒီအလုပ်မှာအောင်မြင်နေ။ဒါအောင်မြင်မှုအတွက်အဓိကတော့ချက်ပဲ။အဲ့ဒီတော့ကြိုက်တဲ့ကလထိုင်တစ်လုံးကိုခမရွေး။ပြီးတော့အဲ့ဒီမှာပြက်ပြက်တသာထိုင်ပြ။အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့အစာရေးဆရာဖင်မြင်ရေးသားထားတဲ့နှလုံးသားအာဟာရယထာစာများအတွဲနှစ်မှကလထိုင်တလုံးသာရွေးထိုင်ပါလို့အမိရတဲ့ဆောင်းမကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နာစင်သူများအနေနဲ့လည်းဆရာဖေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရယထာစာများအတွဲနှစ်မူရင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးချဖို့ကျွန်တော်ရဲ့ Literature Fee Channel လေးမှာတိုက်တွန်းလိုက်ပါတယ်ခင်ဗျာ။နာစင်သူများအလုံးဘေးရန်ခတ်သိမ်းကင်းကျင်းကြပါစေ။ဒေါသခတ်သိမ်းကင်းကျင်းကြပါစေ။ဆင်းရဲခတ်သိမ်းကင်းကျင်းကြပါစေ။နှလုံးစေဝန်းအေးချမ်းကြပါစေ။အားစင်သူများအားလုံးပြည့်ရကြောင်ကြဆင်းရဲကင်း၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝါပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Fee Channel လေးမှာထားဆင်ပေးခဲ့ကြသူတဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။